ချားရဲ့ပြည်သက်ကြီးအားလုံးဝင်မင်္ဂလာပါရှင်။ဒီနေ့မှာတော့ပြည်သက်ကြီးကိုတင်ဆက်ပေးခြင်းနဲ့ဇလံလေးကတော့စာရေးသူမေချုခခံအောင်ရေးသားထားတဲ့နှလုံးသားရဲ့တနေရာမှာဆိုတဲ့အချက်ဇလံကောင်းလေးကိုတင်ဆက်လို့ပေးသွားမှာပဲဖြစ်ပါရရှင်။ဇလံလေးကိုမစတင်ခင်မှာကျမရဲ့ channel လေးကိုလည်း subscribe လုပ်ပြီးဗီဒီယိုအသစ်တွေဒီနိုင်ကြည့်စေဖို့အတွက်ဘေးက notification ခေါင်းလောင်းလေးကိုလည်းနှိပ်ခဲ့ပေးဖို့မေးနေနော်။ဒါဆိုရင်တော့ဇလံလေးကိုစလိုက်ကြရအောင်ပါရှင်။နေငါကိုမကူညီတော့ဘူးပေါ့ဟုတ်လားခတ်တာအင်းငါဘလို့ပြောရမလဲမသိဘူးမကူညီချင်တာမဟုတ်ပါဘူးနောင်နောင်သူ့ကိုမိုးထက်ကလည်း propose လုပ်ထားသေးတယ်နောက်ပြီးသစင်ကလည်းမိုးထက်ပေါ့စိတ်ဝင်စားတဲ့ပုံပေါ်နေတယ်လေဒါကြောင့်နေပေးတဲ့စာကိုသူ့ကိုမပေးရဘူးဖြစ်နေတာနောင်နောင်ရဲ့ဒါဆိုငါစာကိုဘာလို့မပေးပဲနေယူထားတာလေပေးငါပေးတဲ့စာကိုကုသချင်ငါ့ကိုပြန်ပေးနောင်နောင်စိတ်ဆိုးဒေါသထွက်ပြီးခတ်တာလည်းထဲကစာကိုစောင့်ဆွဲပြီးယူပစ်လိုက်တယ်အဲဒီနောက်စာရွက်ကိုစုပ်ချပြီးလုံးထည့်ပြစ်ကအဝေးကိုပြစ်ပေါက်လိုက်တယ်။အဲဒီနောက်ခတ်တာကိုခက်ဆူးဆူးကြည့်ပြီးထိုနေရာကနေထွက်လာခဲ့လိုက်တယ်။ထိုနေရာလေးကရတနာဘုံတက္ကသိုလ်ကြီးရဲ့စားတော့ဆိုင်လေးအတွင်းမှာပေါ့။ခတ်တာကခြေလန်းကျဲကြီးတွေနဲ့ဒေါသတကြီးနဲ့ထထွက်သွားတဲ့ဖြိုးထက်နောင်ခေါ။နောင်နောင်ရဲ့နောက်ကျောပြင်ကိုကြည့်ပြီးတွေ့တွေ့လေးမျက်ရည်တွေကျကကြံနေခဲ့တယ်။ခတ်တာလည်းကျလာတဲ့မျက်ရည်တွေကိုခက်ကြမ်းကြမ်းတုပ်ပြီးဆိုင်ကနေထထွက်လာခဲ့လိုက်တယ်။သူမရဲ့နှလုံးသားကတော့တမြင်မြင်နာကျင်နေတာပေါ့။ဆိုင်လေးတွေကထွက်လာပြီးစာသင်ခန်းရှိရာမှာတွေ့တွေ့ငင်းငင်းလေးနဲ့သူမလျှောက်လာခဲ့တယ်။ဖြစ်ချင်တာမဖြစ်ရအလိုမပြေရထပ်တူမကြနေတဲ့ခံစားချက်လူမသိသူမသိနှလုံးသားကိုဆူရှနာကျင်နေစေတယ်။အချစ်တယ်လားအချစ်ဆိုတဲ့ခံစားချက်ကိုခတ်တာသိရှိခံစားလိုက်တဲ့အချိန်မှာရှင်တွင်းမှာတော့နာကျင်ပြစ်သိမ့်မှုဝမ်းနည်းမှုတွေအပြင်နဲ့ဝေဒနာတရက်ကိုခံစားရရှိခဲ့တယ်။သူမရဲ့ခံစားချက်အမျိုးမျိုးကိုဖန်တီးပုံဖော်ပေးနေသူကတော့ဖြုတ်တက်နောင်လို့ခေါ်တဲ့နောင်နောင်ဆိုတဲ့ကောင်းဆိုးလေးပေါ့သူသစင်းယောက်ျားတယောက်ကိုမြင်တွေ့ရုံနဲ့စိတ်နှူးရှင်ခုန်ရတယ်ပျော်ရွှင်မိနေတယ်ဆိုရင်ဒါကိုအချစ်လိုပဲအမြည်တက်ရမှာပေါ့နော်ဒါဆိုခတ်တာနောင်နောင်အပေါ်တီတကူလေးမြစ်တာတတ်ဝင်မိနေတာပေါ့ဒါဆိုရင်ခတ်တာမျက်ရည်တုတ်ရဖို့အကြောင်းတော့ရှိမယ်ဘာလို့လဲဆိုတော့ခတ်တာချစ်မိနေတဲ့နောင်နောင်ကသစင်းကိုစိတ်ဝင်စားနေတာလေတစ်တစိတ်ချစ်နေရသူကသူမကိုလစ်လျူရှူတာပြီးအချားမိမကိုရီးစားစားပေးခိုင်းနေဆိုတဲ့အဖြစ်ကခတ်တာနှလုံးသားကိုဘလောက်ထိနာကျင်ခံစားရခက်တယ်ဆိုတာခတ်တာပဲနားလေတယ်။နောင်နောင်ကဇူးလိုကြီးမေချာရဲ့ကင်းတရာရုပ်ရည်ယူပါကတော့မင်းသားရှုံးလောက်အောင်ချုံမောပြီးညင်မာခံရတဲ့ကိုဟန်ကိုထားရှိတယ်။မာနာကြီးပြီးရီးစားပွေတဲ့ကောင်းစိုးလေးတယောက်ပေါ့။ထုံနေတူသစင်းဆိုတာကလည်းဇူးလိုကြီးမေချာရဲ့ကွင်းတယောက်ပါ။လူလေးလှတဲ့လောက်သစင်းကရီးစားရှုပ်တယ်။သစင်းရောနောင်နောင်ရောသူမပါအတန်းတူလေးဖြစ်ကြပြီမေ။သစင်ကထူးထူးခြားခြားသူမတယောက်တည်းကိုသာပေါင်းသိဆက်ဆံတာကြောင့်ခတ်တာပါသစင်နဲ့ရောပြီးကျောင်းမှနာမည်ကြီးနေရခြင်းဖြစ်တယ်။ခတ်တာတဲ့မပြင်းနိုင်မစင်နိုင်လို့သာပဲနော်။ခတ်တာကပြင်းလိုက်ရင်အရန်လာသွားမှာ။တေချာကြည့်ရင်ခတ်တာကသစင်ထက်အများကြီးချစ်စရာကောင်းတယ်။မဟုတ်တာသစင်ကပိုလှတာပါ။ခတ်တာကသစင်လိုခက်ဆန်ဆန်ဝန်းစားလိုက်ရင်မလှတော့ဘူးလေ။နောက်ပြီးသစင်ကခတ်တာရဲ့ပြိုင်ပတ်မဟုတ်ဘူး။အချစ်ရဆုံးတငယ်ချင်းမလေးပါ။တငယ်ချင်းတွေဆိုတာသိပါတယ်။ဒါပေမဲ့ခတ်တာကပုံပြီးလှတဲ့အကြောင်းကိုပြပြတာပါခတ်တာတေချာကြီးမှလှလေပဲသိလားတချို့သောတန်းတူလေးတွေကတော့သစင်မရှိတဲ့ကိုင်းသူမနာကိုရောက်လာပြီးချီချူစကားပြောဆိုကြတယ်ခတ်တာကတော့သစင်ကိုပြိုင်ဘက်ရဲလို့ဘယ်တော့မှသဘောမထားခင်သစင်လည်းဒီလိုစိတ်မျိုးကိုလုံးဝသဘောမထားခင်သစင်ရဲ့အပြင်အဆင်အခြေအသလေးတွေကိုသဘောတကျနဲ့အမြင်ငေးမောနေမိတာလေနောက်ပြီးသစင်ရောခတ်တာပါတယောက်ကိုတယောက်အရင်ချစ်ခင်ရင်းနေကြတယ်အရန်ပွင့်နေကြတဲ့အတန်းတူတငယ်ချင်းတွေပေါ့ညနေကြောင်ဆင်းလို့အင်ပြန်ကြတော့နောင်နောင်ကသူမကိုစကားမပြောမမနာတင်းထန်နေတဲ့မျက်နှာနဲ့ကားကိုပဲအာယုံဆိုင်မောင်းနေတယ်ခတ်တာလည်းသူ့ကိုကြောပေးပြီးပြင်ပပဝင်းကျင်စီကိုအကြည့်ပို့လိုက်တယ်နောင်နောင်ရေနေမသိပါဘူးဘာလို့ငါသစင်းကိုစာမပေးရဲလဲဆိုတော့သစင်းကနေ့ကိုစိတ်မဝင်စားဘူးလေတော်ကြနေနေ့ကိုသူညင်းနေပဲအသေးခွေရမှာအကယ်၍နေသာသူ့ကိုတကယ်ချစ်တယ်ဆိုရင်ငါမကူညီလဲနေသူ့ကိုချစ်ရဆိုကိုဆူရရမယ်လေဟာခတ်တာမြေဝန်းနေသစင်းမျက်နှာလှလှလေးကိုမြင်အောင်မေ့ရင်အားကျနေတယ်အဆဆရရပြည့်စုံလုံးနဲ့သစင်းဘွားနေသူ့မဘွားကမိုးနဲ့မြေလိုကွာဟာလုံးနေသစင်းမိဘတွေကကုမ္ပဏီမှာရှယ်ယာအများကြီးပိုင်ဆိုင်ထားတဲ့တထေးကြီးတွေလေခတ်တာကနောင်နောင်တို့အင်ကချမ်းဆောင်ရဲ့သမီးဖေဖေဆုံးမသွားတာသုံးနှစ်ပြည့်ခဲ့ပြီနောင်နောင်တို့မိဘများကတသက်တာလုံးချမ်းဆောင်အဖြစ်ရိုးသားစွာလောက်ကန်ခဲ့တဲ့ဖေဖေကမိတဆူသမီးလေးသူမကိုပြည့်စုံဆောင်ရှောက်ရင်မြို့မှာကြောင်းထားပေးခဲ့တာခတ်တာမေမေကခတ်တာဆယ်ထဲမှာပျက်စီးသွားတာကြောင့်ရွာမှာမိခင်နဲ့အတူနေခဲ့ရတဲ့သူမက
Apa sih ya, nanang lu ingin sih gua jauh lagi deh. Ya ku suruh tuh mana nanang lu ingin sih gua jauh lagi dah. Mana sih babi? Tapi soalnya tahun ini sih bisa lo. Nanang lu ingin dia mah tuh mati aja. Soi memiu me tidak nih gila, nanang sih bisa. Nanang mungkin tuh kan mika lo. Tuh mah gua tapi yang dia lu cuci apa deh. Tapi soalnya tuh rane. Nanang pih daya mana deh tuh mah gua cuci be. Ingin bawa gua kau tinggal be. Uwe sa, sa sa ya ya ga sa. Jangan sih dua ba tak bangga deh.Bawa rute toka wega, tu mahu tanah ni ni. Toka mega le tu malu tau ye ma, miba metia pikir ye lu suhu le. Acang dia kali, tu mahu ada sasa ye ya tak ku yake rabi mula. Enji segu kacau ye bi, tu ni ye ka, kata kau bawa seni de, kata ngadu kopi dekat pihake biva. Tak ku bawa sah ni me, okay. Tu mahu macam biran ni, cacing sudah lu cilen cacing ni, ini aku langway tua le tuan nampang bo. Kata kau.Tapian ni gua cek cakap, tu mak kan ni gua wengar lu ikhwa kebi. Kopi pion di sini kelai de. Tu mak bo, nau amni mesti lelaga lu lu. Ini sih tak kena sobi, naik sini ye lu ramal. Tak kah jeli tu sih mesti mada, ni na auto tu ne. Aku lu kopi kakak tak kau pion kain cakap. Ti barai ni, kopi tau ye nau tu mak gua sini betapi, mesti buat tanwe umai sura gua bo. Tu cai kopi kakak lu tu kau pion bi. Tak kau bo dah lagi lai de, tak kau bo yau do.She gu bang bo ma lan xiao yi, nao nao ga tu ma la ram yin na ne. Ga bang bo ga se la lai de. Jiao coffee. Neo, coffee got ka re yu da. Yau xia le xi di de. Di ba re. Ta xin chang ma hao la nam nao. Ka da tu mien na ji gu ji si yao yin su lai do. Hao de. Ta xin chang su ra ta, ni chang su yin le hao de. Mien na le nyu ga ka da su lai do. Ni ngha hu chai ni da la. Ma hao da. Nao nao xa ka chao. Tu ma si gu nao nao yei mi toa bi la lu dui bi.So thay xoá nè gặp nhà gây à kháng khá lại đi. Thà gù chì bì, nào nào ngà bèo xì xì lâu nì đi. Thà xù, tà xì ngù, mà nếp nhàn xà bì bì. Ngà yì xà xà thay yì bì mì. Nì ngà gù mà chạy đà tì chà yì, ngà gù gù nhì bì à mì lì. Khà đà miên hà lì gù khà xù xù chì bì mì lại đô. Khà đà bên thà lì gù chà lại đi. Yào chà lì chèo gù ịnh rì tì khà bìa khà bì. Lì mà nào bù lông mẹ xà rì ngà mà bà bù nào nào. Nào bì, nì tà xì ngù chì yì xù chì. Tù phong nàn bà ngà thê mà xì yì. Nì bèo chì yì phong xà bì bèo bà.Di rumah membiarkan musuh le, ngasa bibi bami. Oh, dasar ni ka, ini ayah orang bumi cuma suara le, hulak kata. Nino, sajeng elu bangsa mule ngaku langsan le, acha ni lene sanang lene. Kata ngubeng meri ne sulai do, nana ngah ye cici mina ne sulare. Eki saka thalai paro, tu phone nama ngaku bi, nabi sayo bibi. Tu nengah ka sekarat kamam biar mulo, senget senget phone membiarkan mule, sana be tu gu cici jang.你是表弟子呐？好比哩，你开南门的庙，高楼六百八米，这数呢？他说都封南门呗，都嘛表弟封南门哩个，都个滚蛋的，都开人下车来的，谁对门子来的那闹爷？我们妹妹哪里呢？可他偷偷哩伸手来米的，可他他胳膊个伸那边，他庙后过年吃表包，没包上来问过来的，他看没看到都嘛后把他裤嘛没开，都嘛个他来的地呢，往往吃表别个真不的。他们吃表茶汤，都买了药个，都看没个不得包扎的。他们个在月季轮月，这里里边啥个那个看没了个伢那边，一吃了药个嘞，包小小的，等什么的。都买了药个里里边边的，一吃表龙高内路都看没个，没咋看那吃酒来的。他们啊，玩过吃表烟的，闹闹一张可大对面的，闹闹阿婆啥电影空个没的那里个，妈那阿边的，闹闹面那吃着几个，都买个没煮的路没蒸的路，几元的几里的。那巴肚也是阿妈苦苦的呀嘞，都妈话个，没煮的路没蒸的路，这里个变七八步没问一个，是阿爷母路个，边煮呢碰壁壁壁，没煮的路那个呀嘞，奶奶阿婆面面前，都妈虽然是公家人们妹妹，土虽然面路是个都得规划人，没吃的路很少呢呀嘞，皮个，照顾别们看看哪里，奶奶呢蒸煮越煮么，这个都得找来多看没个，奶奶家呢煮的是个嘞，奶奶呢蒸煮的呀鱼。都嘛只表个呀，妹妹，奶奶家肉你们吃了啦。正要咱那家婆个孙子辈，正便跟你妈的，正话个你上酒的地，家亲你妈肉都没随同俺进你那边，来白杀到表白人，成功你开了不？正得生的小龙，都嘛阿婆奶奶也是生一个，他生也罢哩。都嘛阿转同俺进手路，他生只要疙瘩，慢慢慢慢心里别个啦。阿姑正闹送你妈肉，都嘛同俺进他生过，奶奶个吃也少啦别哩。这是一次过也无，都嘛他妈是搞的，伢子表皮亲个老人，哪能表母个？都嘛他婆在呀嘛啦，
Najin ya malah sura mui gue dedo. Tepat ka, tu ma di dekoh cik bun niara yau jadiya. Tepat maga, tu ma ye cila sota tengai cemali. Akeui, nanau ne dekebe cetu lepilai. Tu ma dekebe wanda ayane lakau di nai bamla. Hee, mati nai mu. Han sambil lakau mati nai nagaro, ngasih batasin. Tapi me, tu ruba cicing guro. Si lini rong cang ma bing hamak kue ye babu. Ngak teri pelak be najin akue babsin. Ngak cing me kan saya ma bo. Tidakku cia orang cikgu mesti dia bawa bala nanau ye. Kanda yaga pandi lara ku. Ngaji jin nenek jila kan ya mabo. Alu, ni nanau ga ngaku cai ni de. Hula, cara muzu bala kata ye. Nau ni mana maro. Cang yau terus ini rumah sini ema show ye. Nanau ga sini wen sani de cang terus ini apa dia ke de. Pega lah, pega dah ngan nanau ya malle. Ni ku cai do, ni nanau bo, ngan nanau hau babu. Ame. Nega nanang gua cuci ni deh sura, ngam tibu mian mana lah kata. Hari kan ni mian lumi, ni cuci. Amu jari kan tetep pia ni lah tiye lah. Hei, ngaku ngarang mati dia kisah. Nega ti ni deh po. Hula tersen, muda matung dari tu ma, cek tuan ni lenya dan ni bili. Tiya po, ti su nanang po cuci ni mian gua nega, show mami yudara. Nanang gua cuci ni lagi dah mian. Ni mian gua nega tetep pia dalam leh tan ni bi. Cik nu sen pia ni lah li. Eh, tu mian gua mau dengan dia ribu ni biar mi. Kata mian nari ni ye bi, tu sila mangu kapal wali suling je lai de. Eh, ada ada. Eh, nau nau kau ngaku hisa sape masuro, ni ulagai beba. Ngah eh, kau ngu pinya pemlu. Eh, negale, tu gu kau lom kobane. Eh, kau bungji ga sini de mui cibe, am tetane. Keji, eh, aku nega nau nau gu cang ni rabe li. Tu gu ti, ni mesti aw nari rabe li. Nalom hau babu, nari de mui cibe ni luba. Tane, tu beri hisa zaku jubi. Ni belu pinya pemulu le. Ti lule, acau ciri ni nau nau, macam pulu ni pemulu. Tapi sekarang, kata lebu sejiu mau tu pilih mili. Tapi ni banding lagi la jaga pemel. Tapi ini ikhlas ni ku. Aku jadi tu mak kem kanai de. Tu mak aku tapi ini, kemel naro, kata kan sami de. Tu pemel nau nau boh tashi de tapi tu boleh aku ro. Kata lama kem kado. Tapi, jaga pemel nau nau ku ciri sura ni malah. Lakai malah sura aku bo. Tengah ni ada bimu, ni ada sekali bi. Saat ini kan ni wen lah kelai de. Yang ni jang sen lu ingat cima. Di sisi aku mau ni dengan nang aku. Tapi jang tu mak abe sekarang salai de. Cepi bi lah nang, tapi aku bimai saka. Bila bo, ni mak aku bimai. Nang baka sekarang sih mesti dah jauh. Kita le sih sama biar bi sih aku nang bi. Jisu lu mahu nang ni ni nak cajau jiu. Di sisi kuji ini lagi balak kelai de. Ni aku di sisi ni de. Tu mak ye kan cie ingat ma. In outer rendali si ni dia, in mia in, tu rendali baku si bi lepas tu mah lansap tade. Jauh ni aga saunin kalamu, in mia bi me isa luni dengjang. Rendal bah tua time bu si guli ni bi me tua ye ke. Saunjung jaga luni tutu kui ni ya bi me, in mia ni pikaro tu ni ya kalare. Tiga angai terlulu, wane naja terlulu ne kan saja tu tui dia ni de. Aku cina nang dia, tu si gu bi bu sa ibi lau yo bolu tui bi. Pintar lagi ku cami de, nanau cang matui mien o, tu masih lagi amye ijan ni rali, tu cang ni tui mien ane, si ne mige tu kan haya telu cacing pulang tuara, macam tu ne tu ku, soalan tentang mien ni maro si pun ya bi po, tui de ku sedih mautau bi, kamu cunga ibi lai tori, tu bi me de, tu ma lama isam ya ke, nanau ni ane de ti, tu tone imi ya ke, tu tersi ku si wen sani mien de. Tu bima, terkela tu ini bias kalau ni ku cai ya macam no, sahaja lama cuma lah. Tapi ku layu, papi pih dua lalu yang tetap ye ba. Cuma nui dua lalu cium ho, tahu tu tiga tinggi de. Tahu tu belum mungkin ni ku seingin sama le. Dua wen lagi, kata ni nala lali ka, tu dua le wen yau laro, kata tu ku cuci ni macam tu tiri. Tu le mah ho, tu jangan apa lari ba ke kami de. Kata ka, mungkin ku cengi rane dua no. Achen si tui mingu wei kuji ni de. Tan ha ba re, bian jai lai ba la na nao. Ya ya sa sa, chan sang ta mingu ngaha bian jai siya la. Tutu dan nan ta sin lu kao ma li miu su, bian jai mi o ma. Oh, ta sin ga lu rai jai de, po luin tin sha de, ala na mi me li li gua. Na bui ta sin ga yi sa bui de. Kata ga ra ma bui me shaku. Tu ba ta tu ii li ni da. Tu ala ga xean po luin tin sha ma ni bi me. Shua bong di ala lu ko li gua. Longwa ma si me che ta be, ora jine ala. Mingkat aku cai ni dah lah, cai yang aku beli meli, belum lecawan ah. Eh, dekai beli mana? Mingkat beli ni dah no.
အတီပြောနေတာပေါ့ကွာဒါကနောက်ဆရာမှမဟုတ်တာကောင်းပြီဒါဆိုပြောပေး sorry ပြောမပေးနဲ့ခတ်တာဖုန်းနံပါတ်ငါ့ကိုပေးဖုန်းနဲ့ user စကားပြောမယ်ကွာသူခတ်တာဖုန်းကိုပြောလိုက်တာနဲ့ကျော်ဝန်းနာကကွန်တက်လစ်ထဲမှာတက်မှတ်လိုက်တယ်ကျော်ဝန်းနာရဲ့အမှန်အကန်ပုံစံကြီးကြောင့်သူ့ရင်ထဲအမျိုးမြင်မသိတဲ့ခံစားချက်တော်ဖြစ်သွားတယ်ထိုခံစားချက်ကနာကျင်တယ်လို့လို့ငိုကျင်တယ်လို့လို့ဝိဒနာအမိကိုဖော်ရခတ်နေတာကြောင့်သူ့စိတ်တွေကကြောင်းကပြန်လာစဉ်ကလေးကအခုထိထွေပြားနေတဲ့စိတ်တွေနဲ့အိပ်မရနိုင်ခဲ့။ဒစင်ကိုပေးဖို့ရည်စားစာကိုလည်းရေးဖို့စိတ်မပါတော့။ခုချိန်ဆိုခတ်တာကိုကျော်ဝနာဖုံးဆက်ပြီးရည်စားစကားပြောနေလောက်ပြီပေါ့။အတွင်းနဲ့အတူပင့်သက်ရှည်ကြီးချလိုက်ပြီးခတ်တာတန်ဖုံးခေါ်ပြစ်လိုက်တယ်။ဟယ်လိုနောင်နောင်ဘာပြောမလို့လဲ။ဟယ်လိုဟိုကောင်နေကိုရည်စားစကားပြောပြီးပြီလား။ဘေးကောင်လည်းဘသူမှမပြောပါဘူးငါ့ကို။အတန်ကဘာလို့အရန်တိုးနေတာလဲ။မအိတ်ချင်သေးဘူးဆိုရန်ဒါဘက်ထွက်လာခဲ့။ငါလည်းအဲ့ဒီဘက်ထွက်လာခဲ့လိုက်မယ်။မိုးချုံနေပြီလေနောင်နောင်ရဲ့နောက်ပြီးအရန်လဲအေးတယ်အေးရင်ဆောင်ချုံပြီးထွက်ခဲ့စကားမများနဲ့တစ်ဖက်ကနောင်နောင်ဖုံးချသွားတာနဲ့ဆောင်ချုံချားကနေမနေကုံယုံပြီးထလာခဲ့လိုက်တယ်အဲဒီနောက်ခြေသားဆောင်ပါတစ်ထည်ကိုကိုပေါ်လွမ်းချုံပြီးခြေတံဖဖွားလေးနဲ့ရန်ဒါဘက်ထွက်လာခဲ့လိုက်တယ်ခတ်တာရန်ဒါဘက်ရောက်တော့နောင်နောင်ကကြိုရောက်နေတယ်နောင်နောင်ဘာပြောမလို့လဲသစင်ကိုပေးဖို့စာကရောရေးပြီးပြီလားသစင်ကိုပေးဖို့စာကမြေးရသေးဘူးစာမပေးတော့ဘူးဖုန်းနေပဲဖွင့်ပြောလိုက်တော့မယ်အဲ့ဒီကိစ္စအသာထားနေ့ကငါပြောစရာရှိတယ်အမှန်တိုင်းပြောတော့ညာဖို့မစင်စားနဲ့ပြောပါမညာပါဘူးငါတငယ်ချင်းကျော်ဝနာကနေ့ကိုကြိုက်နေတယ်အဲ့ဒါငါကိုပြောခိုင်းနေတာနေသူ့ကိုပြန်ကြိုက်မှလားမဖြစ်နိုင်တာလေခတ်တာလို့အခြေအနေမဲ့တယောက်ကိုကိုကျော်ဝနာကြိုက်တယ်ဆိုတာမဖြစ်နိုင်ဘူးမယုံဘူးသူကြိုက်တယ်ဆိုတာကိုခတ်တာမယုံဘူးခတ်တာဖြစ်ချောင်းသူ့စိတ်ထဲကျင်းနေတယ်လို့ဖြစ်သွားရပြီအမောင်တို့ကြားတဲ့တိတ်တိတ်လေးပြုံးလိုက်တယ်အေးလေနေပြောတာမှန်တယ်ဟိုကနေ့ကိုအတီကြိုက်တာမဖြစ်နိုင်ဘူးအပြောကြံတာပဲဖြစ်မှာဒီတော့နေမကြိုက်တဲ့အကြောင်းငါပြန်ပြောလိုက်တော့မယ်ခတ်တာဟုတ်ခတ်တာအချစ်ရေးကိုမစင်းစားခြင်းသေးတဲ့အကြောင်းပဲနားဝင်တက်တာအောင်ပြောလိုက်ပါဒါနဲ့နေရောသစင်ကိုတကယ်ပဲရည်စားစကားပြောမှလားသစင်ကမိုးထက်နဲ့ကြိုက်ချင်နေတာလीပြောမှလीအခုမပြောသေးတာအရှိန်ယူနေတာသူ့ဘာသူမိုးထက်နဲ့ကြိုက်ချင်နေတာကြိုက်တာမှမဟုတ်တာသူ့လဲစိတ်ထဲကကြိုက်ယုံလောက်ပဲရှိတာလीအတီအလင်းတွဲဖို့ကြအသေးချာစဉ်းစားမှာပေါ့ကဲမိုးချုပ်နေပြီအထဲဝင်တော့အရန်အေးတယ်ငါလည်းအပေါ်တက်ပြီသူရန်ဒါဘက်ကနေပေါ်ပါတဲ့ခြေလမ်းနေနဲ့အိမ်ပေါ်ရက်ကိုတက်လာခဲ့လိုက်တော့ဆော့ဆော့ကထွေပြားနေတဲ့ခန်းစားချက်စုံကအခုတော့နည်းနည်းသက်သာသွားသလိုရှိတယ်။ဘာကြောင့်ပေါ်ပါသွားရလဲဆိုတာကိုလည်းသူ့အဖြစ်မရှာတဲ့သူကားလေးထဲဝင်တော့ခတ်တာပါနောက်ကနေကပ်ပါလာပြီးသူ့ဘေးနားဝင်ထိုင်လိုက်တယ်။ဒီနေ့မှထူးထူးခြားခြားခတ်တာအလှရီပြင်ထားတယ်လို့ယူဆမိတယ်။တနခါရေကျဲပပလေးလိမ့်ထားပြီးထို့တနခါချမ်းပေါ်မှာခရင်ဘတ်မုံပပလေးပုတ်ထားတာကမျက်နာလေးကိုဝင်းမွနေတယ်ဒီကလေးမှာထူးထူးခြားခြားအလှတွေပေါ်ပြင်ထားပါလားဟုတ်မှလွယ်ရောကျော်ဝနာကြည့်ဖို့အတွက်ပြင်ထားတာလားခတ်တာဘယ်ကသာခိုင်လေဒီလိုပဲလိမ့်တာလေမဟုတ်တာခိုင်တနခါချမ်းပဲလိမ့်တာပါအခုကမိတ်ကပ်တွေပါဖို့ထားသေးတာနော်နှကန်းနေပါဆုတ်ထားသေးတယ်အရန်လှချင်နေတာနော်မပြောချင်တော့ဘူးခတ်တာအေးမစိုးပါဘူးဆိုဒီမဲ့တေးချာကြည့်ပါလားတဘာဝနှကန်းနဲ့တဘာဝတနခါချမ်းပဲလူထားတာပါခတ်တာကသူမမျက်နှာလှလှလေးကိုသူ့ဘက်တိုးကပ်ပြီးမောပြလိုက်တာကြောင့်သူမစကားကိုလက်မခံပဲခေါင်းကိုအသာရမ်းပြလိုက်တယ်။ကျော်ဝနာကိုကြိုက်ရင်ကြိုက်တယ်ပြောနော်။ပြီးမှငါမသိအောင်ခိုးပြီးမထားနဲ့။သိရင်တော့ငါနဲ့တွေ့မယ်ခတ်တာ။မကြိုက်ပါဘူး။ခတ်တာကြိုက်တဲ့သူအခြားကောင်လေးတယောက်ရှိတယ်။သူစကားကိုခတ်တာမရေတရေဖွင့်ပြောလိုက်မိတယ်။ဘသူလဲအဲ့ဒီကောင်ကငါလား။မဟုတ်ပါဘူးအခြားတယောက်။ခတ်တာသူ့ထံမျက်စောင်းလေးထိုးပြီးဆိုလိုက်တော့သူကပခုံးနှစ်ဘက်ကိုဟန်ပါပါနဲ့တွန့်ပြီးမခုတ်တူရေလိုက်တယ်။ငါသိပါတယ်နေကြိုက်နေတဲ့ကောင်လေးကိုသိရင်ပြီးတာပဲခတ်တာထဆင်းသူ့မျက်စောင်းလေးထုတ်ပစ်လိုက်တယ်ကားလေးကြောင်းရှိရောက်လာပြီးမို့စကားပြောတာရက်ပြီးခတ်တာကားပေါ်ကနေဆင်းလိုက်တယ်စာသင်ခန်းထဲရောက်တော့ကျော်ဝနာကစာသင်ကုန်ကနေသူ့ကိုမေးဆက်ပြားတယ်မင်းပြောပြလားခတ်တာကိုမင်းမေဖုန်းဆက်ပြောမှာစို့ဟုတ်တယ်ခုနကဖုန်းဆက်ပြီးချေရေးဆိုဖို့ပဲဒါပေမဲ့မပြောရည်ဘူးဖြစ်နေတယ်ကိစ္စမရှိပါဘူးငါကြောင်းပြီးတာနဲ့မမိကိုတခါတည်းတောင်းရန်ခန်းလိုက်မယ်ဘာကွာကျော်ဝနာကျော်ဝနာစကားကြောင့်မျက်မှောင်ကြီးကျုပ်ကအော်လိုက်တော့သူ့ပုံစံကြီးကြည့်ပြီးပြုံးစီစီဖြစ်သွားသူကကျော်ဝနာပါလက်မသွားပါနဲ့တငယ်ချင်းငါအတီပြောနေတာခတ်တာကငါမိဘတွေနဲ့တောင်းရန်ခိုင်းမယ်ဆိုတာကသူ့ကိုငါချစ်နေလို့တော့မဟုတ်ဘူးခတ်တာအနေထိုင်လေးနဲ့သူ့ပုံစံလေးကိုမျက်နှိုးလို့ဒါကြောင့်သူ့ကိုငါလက်ထက်ချင်တာပါကွာဟုတ်ပြီကြိုက်တဲ့ချိန်လာတောင်းထိုးထည့်ပေးလိုက်ရုံပဲဟုတ်ပြီလားသူ့ကိုအိမ်မှာကျွေးမွေးပြုစုထားရတာအလောက်တောင်းရှုပ်သေးတယ်ဖြစ်နိုင်ရင်တခါရေလာတောင်းစီချင်တာအမေအခုသာလာတောင်းစီခြင်းနဲ့ပြောတယ်။မင်းယုတ်ကြီးကစိတ်ဆိုးဒေါသထွက်နေတဲ့ယုတ်ကြီးနော်။ကိုယ့်ယုတ်ကိုလည်းမှန်နေပြန်ကြည့်လိုက်ဦးငနောင်ရ။ဟာစိတ်ဆိုးစရာလား။အ
哎，你激动嘛的，因不阿吃多美耶，谁说么你对不？多比，我嘛下拉那边，斯卡瑞也多。谁要啥定个呢？问了人呢，找完人呢，斯卡么表情呢？多撇多呀的。你问你个罗，不来不报销你边没？谁对个罗，可大谈笑你的？找完那斯卡瑞讲，现在这红女女呢，看呀看你那里都对的。我把皮肉苦肉的多大穿你呀了吧嘞？俺这个么这么的呢，地肉里有酸的没的？打老美国妹妹带面是阿西的。好嘅，妹妹，伫呢边老宋呢，得到三位位撇手比喻，生来不玩你个，都看我买些比表姐自家系列路数来的美金奖，个人在内里也个你差了个米的，阿表姐哪里妹妹，而且呢由于你也在用时的，那那美金自家我们上了位，阿连是路没来的，第六大爷，大爷张妹妹，不要用没见到人时咯，大妹妹老对我大姑人有时比老介闹鬼，好嘅，大爷现在差吧嘞，妹妹个得呀你比哩。都不哪有谁真的，这把老衲被人打伤过，乌鸡罗妹妹妹，苦个张妹个啥时候？看那哪有真的嘞？一把打哪有阿妈宝贵？他呢，这只野鸡的给啥表母死的嘞？表爸妹妹，没跟个野鸡热路属于，都看那个几个没跟谁阿爸个身份的啥感觉大嘞？铁路大爷，看大哥叫我哪路没把人个，都打那被啥不苦为斯卡干烂的嘞？表妹妹，不路，没听没听的斯卡么？每个月斯卡瑞个都赚莫少笔的路呗，好得哒，打来第二台没？看大伯个妹妹肉一些苦逼一点尼亚啥啦哩？俺们说妹妹肉呢看大个，对他龙娃多少大毛不？妹妹个看大个他们眼泪流出鼻没？妹妹们洗着的亲家，打来都个妹妹肉可有啥上小辈来忙好不哩？打来的亲戚嘛没嘛有嘛呗？对咯，看大三那个妹妹呗，都来看你手印，叫我拿那妹妹比啥来没哒？他说：“看大老爷这里，妹妹生意多好。他来看大哥，妹妹哥在上小辈部没落落屋里，都弟弟的大伯，内部几个冒头皮来的。每个人都过苏三的路进来了，不落来打，打三哪样不落心嘞？看大哥，你给啥表妹妹了？妹妹，都过么表呀？对不？大哥先带妹进来哩。好，大都是包大哥先妹进来把妹，都来看你手印。他来叫我拿你的包都不要嘛包，看大的包咋了么咋了拆？打哈哟。”找我那个都帮我找不了，都个打到眼前，一看好几类大爷，找我那个都帮我找吧嘞。他妹妹看到他帮我找么找个也急了吧？妹妹，大伯买路拿去没？一打，他说叔叔哪有来呢？都个罗那边呢，青年女呢，应报出来给来的。阿婆呢要站呢，看呢点门一排，人家把狗出来给来的。看站呢不得站，伸手推下来一批对个，这真的真么个？都看啥子队伍都等得要死那边。叫我奶奶看到了追我一个，把枪都引我不让送你谁给他嘞？把枪都引我不让谁给他嘞？这是我亲眼所见，我阿头没来，可当面哪个的阿有那包拿嘞？等我阿爱谁的为你的从面拿了哪里个？这是我都亲眼所不，他是被别人的路都看啥样嘞？可大哥叫我那米巴瑞个，那他不身上干了哪哪嘞？我这老个张斌，可大哥那他没收路，叫我那是个个三脑袋被听给了。苦了，三老子干么好呗？俺买了个便宜的，对哪样的？我不如老杨来看着。俺老大哥每年叫我拿个，老王在我们中来买便宜的，我把老杨来，不如送便宜来看着。每个清明的民俗人是搞个，俺来不看那的路，这把都来拆了，土皮布三老们随便么？我半夜不便宜的看着耶。人家把买年的代替，都追路的米的，都被买来看着呢，不得的看啥结果？爷爷对家说：“天下路没压根，都不话嘛，不他妈无从一夜变压成啊！苦的钱的，手上麻呗。可大没有进步安的，都是靠苦可大单里都没皮来的。他们嘛，吃也没东西的路，忙着问那个那么值钱的啦，他们。好，可大嘛，吃都是玩的安的。俺们每天家里的是干啥？没有进来算的，没得多言。屋里是十种一杯，可大年三来的，他受不住了，他们。安的我分表表的。”等着每天俺的背上马包贵，要不要路没要路包俺的耶？后来看大哥被这派的谁问啥你的，都个看大哥龙王谁问啥吧不俺的？他们的没耶，谁被门看没瞄了你的？吃一吃呀给啥手啊？每个礼拜个啥被分表演的给啥毛不哩？这派的吃个看啥拿金牙的怎么耶？俺的路过是哪个偷皮来办哦？毛叫我拿手啊个嘞？奶奶爷爷蛮好的。俺弟兄弟恰当就玩的那个，脑子没，现在人毛叫我那后辈，我咋背谁进那个？闹闹，俺
น้องน้องข้าโย่ป้าเปลี่ยวเลยอันดีตากาตมีตัวใจเห็นเล็ดเท็ดเลยตมีเย่โอ้ทุกคนมีสกาจาวขัดตาซื่อๆมีมีเลยยิ่งยูมีไรเด้ชินเอ๋มาเตะกูสวยเลยเนี่ยตัวก้าลูลูลาลาตัวจูบีเนี่ยมาโร่ตัวมาบัวจวนน้องน้องสิกาชิดดูยาสีบุเล่มันยิ่งโน่เอ็ยน่าจริงขันสายอะไรน้องน้องเย่งาจวนชิอุเนชิสงางาบัวมันนี่เดียวเทเป็นสีอะบ้ามันมีเลยเย่รำมันไม่เมลีเตะกูลีโร่มีเลยไม่รับบ่งาบลูลูยามาเลยอันที่ข้ามีเปลี่ยวตัวเว่ยนี่กูสิเที่ยงานี่เพชรวีกูจะวันหน้ากูเลิศทลายมาละเฮ้ยงาบัวกูเชื่อเนี่ยตียามเอพี่เดียวงาพี่ไม่เข้าในมือน้องน้องนี่ชิ้นกูงามาไปสัญญาบุษวีน้องมาตีดูเลยยินเนี่ยติงเซบีชิ้นลูกยาราเวลีพี่พี่สินสาวตมีเย่สูดินจีตมีกูไม่ใจโตมาบุตมีตัวจ้าจีเนี่ยมาอันที่เลิศทลายมาบ้าเฮ้ยถ้าสูตมีจีเบบีสินสาวเอาเนาะอันที่เอว่าตมีเย่สีทับไปส่งเบียเฮ้ยบีละโอเคป่ะแอนดี้ขัดตาเป็นแต่ชาไลปีแอนดี้กูนึกสักทั่วลากันไรเด้ชินเอมาโร่ตมีมีน่าจินขันสานี่อะไรตัวมากกูตัวตีซงไม่รีนี่มาเชียร์แม่ตุ๊ชี่เอซูมีมีกาเปียวเลยเอร่าฮอดข้ากานี่เปียวเลยลูลาขัดตาโอเคนี่เก่งอาจจะขันมีกาเจ้าหน้ากิสานี่เปียวปียาบ้ามาเอ็มเปียวโร่แรนดาบ้ามาทัดทายมีกาน้าหนาวเช้าลาไปตัวมากกูไม่จินพี่เด้เอร่างามเฮาลาขัดตาเฮ้ยนี่มาเฮาปูขัดตากางเสื้อขายันบีเปลี่ยนยิ้มไปเลยเด้ฮู้ป่าเลยนี่ชื่อนี่เลยสุราง่าตีชาตีเลยขัดตานี่ง่าหูพาลูกพลังจิตติดขาชาจินเดียเลยน้องๆเย่ง่าชื่อตาเนมฮู้บุชาเดียวฮู้ปีละนี่จีนเด็มละไปดูเลยนั่นไม่เปลี่ยนเลยนั่นไม่เปลี่ยนมาง่ายังไม่ขัดตาลองเปลี่ยนจีนเนสุราเลยน้องๆเย่สุเสจดีกาขัดตาหนุ่มตาหูน่าจีนเอาขันสายขัดสีเลยถ้าก้ากูรู้ละไปกูเนกูเลยกูยี่กูรักกีสามทุบเยาะลุ่มยาบุนานาง่ามาเข้าตาตีใจเนี่ยชิ้นนี้เกาหลีเนี่ยเมกูทุบเยาะยาเมรีขัดใจมาเปียวบุมาร้องมาตุ่นเนี่ยเมกูทุบเยาะมาเข้าบุท่านเองเจ้าวันนั้นเองง่ากูนี่ตัวบอดูเด็มละนี่ตัวบอดูยังง่าเล็ดทับป้าเมนานาง่าตัวบอดูรักเธอนี่ตัวบอดใจยังเล็ดทับไหลเลยกูบัวกูกูสิได้ยาวที่สาวตาไปเกาหมาเลยขัดตาเกาหมีเลยง่าบัวกูกางส่งพี่เอาง่ายุ่ยเฉดที่สาวเมนานาง่าเอชมีเทวินอมแค่เนื้อเวนตัวเลยขัดตาเองเราจะเลี้ยงงี้มั่วจีนแต่เปลี่ยนจีกูช้าเลยเด็กขัดตาเนี่ยตัวเองสก้าก้ามาเปลี่ยนเด็กตัวกูดูเลยดอดได้ทั้งนี้มีเลยแม่สู้ตัวมาสิกาจ้าจีนสก้าก้าที่สก้ามีมาเข้าตัวมาชนิดละตัวมาสูเลยพี่กูจ้าจีนนะตัวพี่จีนเนี่ยสนาไกโยพี่ตีเนี่ยช้าละแม่สู้ตัวมาก็ไม่เคลียบตัวก็ยาวจ้าเลยเสียกวยตีขาจ้าไม่ลูกูไม่เคลียบพี่เด็กตัวก็เลิกบ้ามาละเลยชินวยปุ่นไล่ตาขัดตาเองงาโกรันคุติติจาเรพีกูชามยาติบูติจาระกะรองาไสกูงาลงวะน้ำเลยรอราเวขัดตางาบลูชิเสตินเลยตะซินงาโกรันงาเยอนาคกูบลูปงพอยามะมะติรอบูตะซินเยตียวเทซินซายะขะลนโลมะซินซาไนรอเรอะซองตะซินเอยอกลาเปจอวนากิสะเนนาวนาอบอทาชิเยตุมะเยไสขันซาเจกูปุ่มเหมินเนยินพ้วนไลเตทูคาตะซินกาตุยตุยลีเนขะนะซินซาบีเจเนตะโบจาหันเนเปียงลาနေကငါ့ကိုအကြံတောင်းနေဆိုတော့ငါကလည်းနေ့အနာကအစ်အမှန်ပျော်ရွှင်မှုရစေဖို့အကြံဉာဏ်ကောင်းပေးရမယ်ဆိုရင်တော့ပြောပါသင်းသင်းကိုအာကိုတကြီးပုံစံလေးနဲ့မေးလိုက်တော့နေကိုကျော်ဝနာကိုလက်ထပ်ပါဒါမှမဟုတ်နေနောင်နောင်ပေးကနေထပ်ပြေးလိုက်ပါခတ်တာဟင့်အင်းငါကိုကျော်ဝနာကိုမချစ်ဘူးလက်မထပ်နိုင်ဘူးနောက်ပြီးနောင်တောင်းနာကနေလည်းထွက်မပြေးနိုင်ဘူးငါသူ့ကိုအရင်ချစ်တယ်လေသင်းရဲ့ဟိုကမှနေကိုမချစ်တာနေခံစားချက်ကိုမှဂရုမစိုက်တာနေကအောက်ကျနောက်ကျခံပြီးသူ့ကိုဆောင်းစားနေဦးမှာလားငါ့ကိုစိတ်ဝင်စားတယ်ပြောပြီးစာပေးမယ်ပြောပြီးဘယ်မှလဲရီစားစာဘယ်မှလဲတခါမှလဲဖုန်းဆက်ပြီးရီစားစကားမပြောဘူးဒီလိုပြပြတသားမရှိတဲ့တတိမရှိတဲ့လူတယောက်နေနာကပုံအောင်ပြီးစိတ်ချစ်စိတ်ခံစားနေမှာလားခတ်တာနောက်ပြီးနေသူတို့ကိုအရှိတ်ခုနေသမျှသူတို့စကားလိုက်နာမှရေရှည်အမြင်ကြီးမှာပေါ့ကိုကျော်ဝဏ္ဏကိုလက်မထက်ချင်းသူတို့အိမ်မှာမနေတော့နဲ့ခတ်တာသစဉ်စကားတွေကအမှန်တရားတွေဖြစ်တာကြောင့်ခတ်တာနာကျင်လို့လို့ခေါင်းလေးတဆက်ဆက်ညှိမ့်လိုက်တယ်ငါကိုဒေါက်ခတ်မေတို့လင်မယားကတမီးရင်တယောက်လိုချစ်တယ်လေဟာဒီလိုမျိုးငါ့ဘောကောင်းစိုးပြူနေလို့သူတို့မိသားစုပေါ်မှာတန်ရုံးစင်ပို့တွင်မိတာပေါ့ငါနောင်နောင်ဘေးကနေထွက်ပြေးလိုက်တာနဲ့ငါဘွားကတောင်ပြင်လွတ်ခံရတဲ့ခွေးလိုနေစရာပုံပြောက်သွားမှာပေါ့သစင်ရဲ့အဲ့ဒီကိစ္စတွေထိလိုက်ပြီးတိမ်ငင်းနေနေရခြင်းနဲ့ပျော်ရွှင်မှုအစ်မန်ကငုံရှုပ်ပြောက်ကွယ်နေဦးမှာပဲငါတယောက်လုံးနေပေးမှာရှိရခတ်တာနေအတွက်စားဖို့နေဖို့တစ်လုံးပူပန်ကြောင်းကြစရာမလိုဘူးနေလို့ချင်းနေအတွက်ငါရမယ့်အမွေတွေကไตตะลงกาดซีบาเน่กูละกาเปออูมาตึกล่ะตะซินเยจีซูยันติมาเรงะอปออยันฉิบิอะเลทาไปโลแต
ဒါပေမဲ့နေပေးမဲ့ကားတွေတိုက်တွေငါမလို့ကျင်ပါဘူးအပြောလေးနဲ့တင်ကိုငါကျင်နဲ့နေပါပြီအေးလေငါစေတနာကိုနေနားလေပဲဆိုရင်ငါပေးတဲ့အကြံဉာဏ်နှစ်ခုတွေကတစ်ခုကိုနေရွေးချယ်ရမယ်လေဟာအခုလိုအကြံပေးနေတာငါနောင်နောက်ကိုကြိုက်လို့မဟုတ်ဘူးနော်ငါနောင်နောက်ကိုမကြိုက်ဘူးငါကြိုက်တာမိုးထက်ငါချစ်သူကမိုးထက်နောင်တော့မဟုတ်ဘူးသိပါတယ်တကယ်မတ်တဲ့တိုင်းတက်ပြနေသေးတယ်ငါ့ကိုအထင်လွဲမှဆိုးလို့ပါဟာဒီတော့ငါပေးတဲ့အကြံဉာဏ်ကိုနေအမြန်ဆုံးအကောင့်ထဲပေါ်တော့ခတ်တာအေးပါငါအချိန်ဆွဲမနေတော့ဘူးနေပေးတဲ့အကြံဉာဏ်ကငါ့ကိုကောင်းစားစေချင်လို့ဆိုတာငါနားလေပါတယ်ခတ်တာအိမ်ပြန်တော့သစင်ကသူမကားလေးနဲ့ကိုရိုင်းမောင်းပြီးပြန်ပို့ပေးခဲ့တယ်လမ်းတစ်လျှောက်လုံးဝေခွဲဆုံးဖြတ်ရခတ်နေတဲ့အခြေအနေတွေကိုပြင်ပြင်ပြတ်သားစွာဆုံးဖြတ်ချက်ချနိုင်ခဲ့တဲ့အတွက်စိတ်ထဲမှာတော့ပေါ်ပါသွားတာအမှန်ပဲတကယ်တော့နောင်နောက်ပေါ်ချစ်မိတဲ့အချစ်မြတ်တာတွေကတော့ထတ်တူရင့်နောင်နေတာပါပဲလေခတ်တာအိမ်ရောက်တာနဲ့လိုအပ်တဲ့ဝတ်စားကိုယူပြီးအိတ်ထဲထည့်လိုက်တယ်ပြည်တာနဲ့ဘောပင်နဲ့စာရွက်ပေါ်ကိုစိတ်ထဲရှိရာလိုတိုရှင်ပဲရေးချပြလိုက်တယ်။အဲဒီနောက်စာရွက်ကိုမြင်သားတဲ့ခေါင်းပေါ်မှာတင်ထားလိုက်တယ်။ကံတရားပေါ်နောင်နောင်ရဲ့အခုရွေးချယ်မှုကငါအတွက်ကံကောင်းမှုတွေပေါ်ပေါက်လာပါစေလို့ငါဆုတောင်းနေပါတယ်။ဒါခတ်တာအိမ်ပေါ်ကဆင်းသွားပြီ။ဒီမှာသူ့အိမ်ယာပေါ်ကစာတွေ့တယ်။မဖြစ်နိုင်တာမမေရ။သူ့ထံစာရွက်တရွက်ကမ်းပေးလာပြီးငိုရှိုက်တန်ပါနေတဲ့မိခင်ပြုတ်မှုကြောင့်သူ့ဘာငိုချင်သွားတယ်။သူ့အန်တီခတ်မေခတ်တာကိုကျော်ဝန်းနာနဲ့လက်မထက်နိုင်လို့အန်တီခတ်မေစကားကိုနားမထောင်နိုင်လို့ခတ်တာအိမ်ပေါ်ကဆင်းသွားပါပြီခတ်တာယောက်ျားနောက်လိုက်ပြေးတာမဟုတ်ပါဘူးအန်တီယုံကြည်ပေးပါနော်ကန်တရားကသာကျေးဇူးဆက်ခွင့်ပေးမယ်ဆိုဆက်မကုံနိုင်အောင်မြတ်ပြတဲ့အန်တီခတ်မေတို့ကျေးဇူးတွေကိုခတ်တာဆက်ချင်ပါသေးတယ်ဒီမိန်းကလေးဘာရီစိတ်ယူပေါက်သွားတာပါလေစာရွက်ကိုခက်ချစ်ချစ်ဆုပ်ချပြီးအဝေးကိုလွှင့်ပြလိုက်တယ်ငုံမနေပါနဲ့မေမေသားသူ့ကိုမတွေ့တွေ့အောင်ရှာပြီးခေါ်လာမယ်အေးပါသားခတ်တာကိုမေမေစိတ်မချဘူးမတော်တရားလူရန်ကားရင်းနဲ့တွေ့မှာမေမေစိုးရင်နေဟုတ်ကဲ့ပါမေမေအရန်လေးစိတ်မြင့်နေသာသွားပြီနော်အခုမှမေမေကခတ်တာအပေါ်တော်တော်တန်ရောစင်ကြီးမှသူတွေ့လိုက်ရတယ်ဒါဆိုသူကိုယ်တိုင်ကရောခတ်တာအတွက်စိတ်မပူဘူးလားသူနာကျင်စွာပြုံးမိပြီမိခင်ဖြစ်သူထက်ခတ်တာကိုစိတ်ပူဒေါသထွက်နေမိတာကသူ့ဘာသာသူအတိဆုံးပဲဖြစ်တယ်ကျော်ဝနာကိုလက်မတက်ခြင်းလဲအင်းကနေထမသားပဲညင်ရသားပဲကျော်ဝနာတခုလေးတွေ့ကြောင်းနေတော့ခတ်တာအင်ပေါ်ကစိမ်းတာမဖြစ်နိုင်ဘူးဟိုနေညာကသူမအပေါ်တိတ်ခါချတယ်လို့ဖြစ်သွားတယ်သူ့ပြုတ်မှုကြောင့်လည်းပါနိုင်တယ်ငါမင်းကိုဖွင့်ပြောဖို့အချိန်ကြပြီခတ်တာချစ်ချင်းတရားဆိုတာတမင်တကာလှုပ်ယူပြီးချစ်လို့မရမှန်းငါကောင်းကောင်းကြီးသိသွားပြီအမှန်ဆိုငါလိုချင်တဲ့ချစ်ချင်းမျိုးကသစင်းလိုအဖက်ဖက်ကပြည့်စုံတဲ့မင်းကလေးမျိုးငါနှလုံးသားကချစ်နေမိတာကခတ်တာဆိုတဲ့အချိန်မဲ့အနေမဲ့မင်းကလေးနှလုံးသားဆန္ဒကိုဖီဆန်ပြီးအနာဂတ်တည်ဆောက်ဖို့ငါနှလုံးသားကခွင့်မပြုဘူးဖြစ်နေတယ်ခတ်တာဒီတော့ငါနှလုံးသားငါစိတ်စီစားရအတိုင်းပဲငါရှိဆက်သွားတော့မှာထွက်သားလာခဲ့ရတာသူကားလေးကဥတီယာမှဲ့နေတယ်ဖုန်းကိုခေါ်ကြည့်တော့လဲဆက်ပိတ်ထားတယ်တဲ့ခတ်တာနဲ့ရင်းနေတဲ့သစင်ထံဖုန်းဆက်ပြီးအကျိုးချောင်မင်းမြန်ရတယ်သူ့ကိုရေးကိုရာကိစ္စကိုဝန်ပြီးစွပတ်တင်မှုလေးနောင်နောင်သူ့ကိုလွတ်လပ်စွာပြန်တန်းခွင့်ပေးလိုက်ပါသူ့ကိုဘသူကမှစုအတင်းကြီးယောက်ျားပေးစားနေတာမဟုတ်ဘူးသစင်သူ့ညင်းလို့ရတယ်သူ့ဆန္ဒရှိမှလက်ထက်လို့ပြောမိသားလေအဲ့ဒါတော့ငါလည်းမသိဘူးဧကနာသူ့ချစ်တယ်ဆိုတဲ့ကောင်းလေးတယောက်နဲ့များခွေးရလိုက်ပြေးသွားတာမသိဘူးနော်နောင်နောင်သူချစ်တဲ့ကောင်လေးကဘသူဘဝဆိုတာငါသိပြီးသားပါသစင်ငါတောင်းပန်ပါတယ်သူရှိတဲ့နေရာသိရင်ပြောပြပါမေမေကလည်းသူစိတ်နဲ့တငုံငူတည်ဖြစ်နေလို့ပါနေမေမေတယောက်ပဲခတ်တာအတွက်စိတ်ပူလာလားနေရောခတ်တာအတွက်မခံစားရဘူးလားယောက်ျားလေးဖြစ်ပြီးချစ်ရင်ချစ်တယ်ပေါ့ပုံရှုပ်ွယ်ရှုံနဲ့အုံမုံချစ်မနေနဲ့နောင်နောင်တော်ပြီသစင်နေခတ်တာရှိတဲ့နေရာကိုပြောမပြချင်းလည်းမပြောပြနဲ့တော့ငါဘာသာငါမတွေ့တဲ့အောင်ရှာမယ်ရှာရှာဘတော်မှတွေ့မှာမဟုတ်ဘူးသစင်စကားတွေကအနာရှိ၍ဆက်တဲ့သူအဖြစ်နဲ့တထထေကြနေတာကြောင့်သူဆက်ဆက်တိမကန်ဖြစ်နေပြီးမမနာတင်းခံကဖုန်းကိုချပစ်လိုက်တယ်အမှန်မတင်ဝင်လာတဲ့ message ကြောင့်ပွင့်ကြည့်လိုက်တော့သစင်စီက message ဖြစ်နေတယ်ခတ်တာရှိတဲ့နေရာကိုလိပ်စာတိကျပြောပြထားတာကြောင့်အစောကသစင်အပေါ်မကြည်မလင်ဖြစ်နေတဲ့စိတ်တွေကအခုတော့ပျော်ရွှင်ပြီးကျေးဇူးတင်သွားရတယ်အဲဒီနောက်ခတ်တာရှိတဲ့စီကိုဥတီပြီးမောင်းလာခဲ့လိုက်တယ်ခတ်တာရှိတဲ့တိုက်ခန်းရှိရောက်တော့သစင်ထံက message ပို့ပြီးအကူအညီတောင်းရပြန်တယ်ငွေချင်းသစင်ခတ်တာအခန်းလေးကထွက်လာအောင်လှုပ်ပေးပါအောင်သူ့ဖုန်းဆက်ပိတ်ထားလို့သူ့ message ကိုပို့လိုက်လေသစင်ထံက message ရောက်လာပြီမဲတိုက်ခန်းလေးကပြပြတလေထွက်လာတဲ့ခတ်တာကြောင့်သူ့ရင်တွေခုံကပျော်ရှင်ကြည်နူးသွားရတယ်အဲဒီနောက်ကားပေါ်ကဆင်းလာပြီခတ်တာတန်ခွတ်တက်တက်လေးရှောက်လာခဲ့ပြီသူ့မရဲ့လက်တစ်ဖက်ကိုဖမ်းဆွဲလိုက်တယ်နောက်နောက်ဟုတ်တယ်ငါနဲ့ပြန်လိုက်ခဲ့မမေနေ့ကိုစောင့်နေတယ်ကျော်ဝနာကိုမယူချင်မပေးစားဘူးအိမ်ကနေတော့ထပ်မပြေးနဲ့မမေနေ့ကိုအရန်ချစ်တယ်ဆိုတာနင်သိပါတယ်ဟဲ့ငါပြန်မလိုက်ချင်တော့ဘူးငါဘွားနဲ့ငါပဲရှိပါစေတော့
你罗米达斯古不么别见罗巴布，可隔壁的么你见罗无闹闹耶？巴鲁嘞，你吃下来讲那个，你个变么吃罗啦？对吧？如果面提个话习惯嘞，得卡差劲的人呢？我们你见罗无闹闹，卡达巴林博士家那里面一位个，人呢拍到这边眼神来的，闹闹个罗卡达也鼓励个不由来边，高兴看你吃来的，我变么来不闹闹闹，么来钱来来也没，巴鲁嘞说罗，你阿罗米达斯古困难妹妹。我们快来不？我快比你来不？卡达，卡达比我多个个天来比，都慢慢拿来个细细几个手来的。我那个了他没手哟，因我变来嘛啦。哎，你是个个把自个来闹闹耶？好的，我那个了他有没？你不话的苦了我，我打完有嘞。第六手哟，你因我变来嘛啦？都是家教，太太冷冷的，就常常骗你的卡达我都变我自来的。哎呀，也没每个朋友比，没没了看哪呢？你个拆迁了太有没看到？到吧，没拆办呢，我个了没拆办呢，闹闹。你谁个你们来啥办呢？我来啥肉不哩？谁天时也带你来喽？你个了拆没路表啥不？我你个一眼吃得看到，我奶奶你要的不话地少钱呢？你来看你们来，看到没别哩个了你随便没来着？看到个都来哩个包头皮皮，是最便宜的。天里看到你我个吃你个人跑了，二路呗，我来你个吃你米啥呗哩？没用节目，没用业务，你阿虎吃得熟了个不？高美丽，他说硬要打你，我那个得得表妹，大家说，阿罗大，阿罗表来的，好的妹妹，打卡打个六七表子，打卡打个吃的，都来打个吃的，打肉吃个，自己皮皮六看白玩了。哦，六啥得着？打那卡打个，弟弟是真的吃了个，六看没事干着，卡打面哪里一个刚我他来的，白露来妹妹，打那卡打个都保住白马了。但我们都是阿拉大爷，卡大哥没没卡嘞。但美丽现在要六七点嘞，对面那车卡大要多少车？过一天过陪着美美不玩大爷了不？玩大来着美美耶？那哪个玩大阿爷呢？卡大爷来六岁又来着，年纪如果有谁家来嘞？每天铁都个边着种路边来的天呢，一个那个超大来的。听说嘛，卡大哥来过，因为那个岁又他来的，都吃过没有？那没熟的卡大是卡过得特别不？美美那陪陪我。如果你要过的保住船了看哪呢？七七没看到过，只看着哪呢？六七又来的，都月姐姐呢？本身好点没来过，都六七开下来没路的卡嘛没对个。阿苦罗，都那龙大哥张叔拉来出门来过，都六七又该压背哩。这一转两转的也没事呗。谁见他表现美丽了过咯？都问开嘛的，大哥个都看到过一眼，真美丽了呗。看到，伊嘞，至少一家手，别人包帮了你超过一年的看到过。老早看你背叛被收来着，都骂过你奶奶种花多嘞，骂我吃了卡达，被他骂嘞，卡达的人呢，他们现在哪里呢没来着？替他讲你哩，没有照顾表啊？哎，阿先生那边呢？奶奶，啥了吧？没我吃了，他们也要啥来着吧？听你个啥呗？奶奶家里没表奶呢？忙呢没马路呗？南沙东家窑，靠近的路达靠肉奶奶耶，你是钱大没表没收？靠近的路达靠完了。哎，你那毛地家多嘞？看对呢，都那可大爷吃米赢里个咯。这佩佩那个，看着古龙突然倒把你个人。好个，三两里阿罗的马尾比手马尾先，三两里有三手拿钱比个嘞。瑞德第二次的来个接受土味电视版的是，老太嘞三两高面上，我内心的三路比到阿妈么？这马也城里里马上没有拿钱比家不，当手这马的是。